ပါတယ်ကုန်နေလဲဆိုတော့စကားရတော့အများကြီးပါပဲအဲ့တော့ဒီနာမည်ရောတက်ကြတော့ဘုန်းတော်ကားရီကတုံးနေစားဆိုရင်လည်းအများကြီးဆိုတော့ကျွန်တော်တိုက်တဲ့ကားရီကလည်းအများကြီးရှိရဆိုလို့တော့အဲ့တော့မမန်တော့ပါဘူးအဲ့တော့ရာသိညာတိုက်ချက်ဘုန်းတော်အကူရီအမားရီစားတော့ဒီနေ့ဒီနေ့ဒီနေ့ရဲ့အဲ့ဒါလေးကိုရင်းတော့တကယ်ကုန်ရပါ ကျေးဇူးများတင်ပါတယ်ပြီးတော့အသုံးနည်းဆိုတော့ဘောနော်အရှိကကိုရီအမားရီစားဘောနော်ရေခုပ်ပြီးတော့ကိုကဘေးကနေပြီးတော့ရေခုပ်ပြီးပါတယ်အသုံးနည်းတင်လာတော့ကျိုးစကားကောင်းနေလေအများကြီးကြည့်ရတယ်ဆိုတော့မန်းလာတော့ဟိုကိုကြိုက်တဲ့မိန်းသမီးတွေရောတကယ်အရန်တော်တယ်မိန်းသမီးတွေလည်းအများကြီးဆိုတော့ဘောနော်တကယ်ဒီပညာဘာရင်နေဆိုတော့ထိုက်တဲ့ထိုက်ဟိုဘယ်လိုရားတဲ့ရားတဲ့သူတွေတနည်းတော့အကုန်ရမယ်လို့ထင
ใจสมาร์ทเราเนี่ยมาวิสุทธิ์ก่อนเนาะตอนนี้หูยินว่าอะไรที่เราเนี่ยมาวิสุทธิ์ก็จะไปมีอะไรแต่เมื่อคุณเราไปอารมณ์ที่หนูว่าทุกนิยามเนี่ยตัวเนาะนะเวลาเนี่ยคิดเนี่ยยินดีไปเวลาเรื่องชิมารีใจสมาร์ทเราเนี่ยมาวิสุทธิ์